မင်္ဂလာပါဒီဇင်မာ22ရက်မြစည်းမနျူးစ်အဝါမြစည်းမသတင်းစီစဉ်ကနေကြိုဆိုပါရစေကျွန်တော်စိုးသူအောင်ပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့မန္တလေးချမ်းမြသာစီရေစကန်ဘုံပြစ်တိုက်ခိုက်ခံရတဲ့သတင်းဆေးရနာရှင်စနစ်ချုပ်ငြိမ်းစေဖို့လှုံ့ဆော်နေတဲ့အဖွဲ့အစည်းတွေလူမျိုးတွေနဲ့လက်တွဲလှုံ့ဆော်ကြဖို့ KNU ဥက္ကဋ္ဌကပြောကြားတဲ့သတင်းရုံမပိုင်ရဲ့ရင်းနှီးမြှုပ်နှံမှုကိုအ
ပြည်သူ့ကာကွယ်ရေးတပ်အန်အမ်ဒီကသတင်းထုတ်ပြန်ပါတယ်။ အဲ့ဒီတိုက်ခိုက်မှုမှာထိခိုက်သေဆုံးမှုစီးရင်ကိုတော့အန်အမ်ဒီကအသည့်ပြုနေစေဖြစ်တယ်လို့ထုတ်ပြန်ကြမှာရေးထားပါတယ်။မြန်မြင့်သေးသူတရားရဲ့အဆိုအရတော့နာယီကတုံးစီဝင်ထွက်သွားတယ်လို့သိရပါတယ်ခင်ဗျာ။ဆေးရနာရှင်စနစ်ချုပ်ငြိမ်းစေဖို့လှုံ့ဆော်နေတဲ့အဖွဲ့အစည်းတွေလူမျိုးတွေနဲ့လက်သွဲလှုံ့ဆော်ကြဖို့ကရင်ဥက္ကဋ္ဌစောမှုတူစေဖို့ကကရင်နှစ်သက်ကူနေမိဂုံးမှာထည့်သွင
အဖွဲ့အစည်းတိုင်းအစုအဖွဲ့တိုင်းနဲ့လက်တွဲလှုပ်ဆောင်ရပါမယ်။ပြောင်းလဲဖြစ်ပေါ်နေတဲ့နိုင်ငံရေးနဲ့ခေတ်စနစ်တည်းရဲ့လိုအပ်ချက်တွေအတိုင်းမဟာဗျူဟာတွေနဲ့ဒီဗျူဟာတွေကိုချမှတ်အကောင့်ထဲပေါ်ကြရမယ်လို့စောမှုတူဆေးဖူးကပြောပါရယ်။ကရင်လူမျိုးတွေအနေနဲ့အလန်တော်တစ်ခုတည်းအောက်မှာအားထုတ်ကြဖို့လိုအပ်ကြောင်းမိမိတို့ရဲ့အကြီးမားဆုံးအားနည်းချက်ကတင်ကွဲမှုနဲ့စီ
ဆောမှုသူစေဖို့ကပြောပါတယ်။နေရာဒေသအသီးသီးမှာရောင်းနေတဲ့ကရင်လူမျိုးမှန်သမျှမိမိတို့ရဲ့ဂုံကိုမြင့်တင်ရမှာဖြစ်ပြီးကရင်လက်နက်ကင်အဖွဲ့အစည်းတွေနဲ့စစ်စီလုံးလုံးကြိုးပမ်းအားထုတ်ရမယ်လို့လည်းကရင်ယူဥက္ကဋ္ဌကပြောပါတယ်။လူနေမှုအဆင့်အတန်းအသိပညာနှီးပညာနဲ့လူနေမှုဘဝတွေကိုပြီးပြည့်စုံဖို့နှစ်ပေါင်း 9ပန်းရမယ်လို့ကရင်အမျိုးသားအစည်းအရုံး KNU ရဲ့ဥက္ကဋ္ဌကပြောပါတယ်။ယုံမပန်မှာရင်းနှီးမြှုပ်နှံမှုအပြည်ပြည်ဆိုင်ရာဘဏ္ဍာရေးကော်ပိုရေးရှင်း IFC ကပြန်ရုပ်သိမ်းမယ်ဆိုတဲ့သတင်းမှာမတ်ရွှေ့ကြီးကတင်ဆက်ပေးထားပါတယ်။ကမ္ဘာပံရဲ့လုပ်ငန်းခွဲတစ်ခုဖြစ်တဲ့အပြည်ပြည်ဆိုင်ရာဘဏ္ဍာရေးကော်ပိုရေးရှင်း IFC ကယူမပံမှာရင်းနှီးမြှုပ်နှံထားတာတွေကိုပြန်ရုပ်သိမ်းတော်မယ်လို့ Justice for Myanmar ကထုတ်ဖော်ပြောကြားလိုက်ပါတယ်။ယူမပံရဲ့ရှယ်ယာ၄တသက်မှ9000ခန့်ကိုပိုင်ဆိုင်နေအပြည်ပြည်ဆိုင်ရာဘဏ္ဍာရေးကော်ပိုရေးရှင်းကတန်ဖိုးအဖြစ် American ဒေါ်လာ9000နဲ့ညီမျှတဲ့သူရှယ်ယာတွေကို First Myanmar Investment FMI ကုမ္ပဏီထံရောင်းချဖို့အတွက်2022ခုနှစ်ဒီဇင်ဘာလစနေ့ရက်နေ့ကရှယ်ယာရောင်းချမှုသဘောတူစာချုပ်ကိုလက်မှတ်ရေးထိုးခဲ့တယ်လို့ Sushiyarigo, Yangwe Quimpunine, Amyabai Gomni Pipare, Eddie Gomni Yella Alma, Yuma Ban Bawin, Banline Seyung, Inchemi Lungan, Kita Lungan, Non Financial Service Lungan, Automotive Lungane, Consumer Sare Lungan Quemia Sashibare, D. Dredger, Yuma Ban, Shea Paisai Muma, Jan Shinidide, Nangataka Jenny Mionandu, GNC Net Nofando Ha, Truye Akwin Anago Tomi, စကောင်စီရဲ့အကျိုးစီးပွားနဲ့ဆက်နွယ်တဲ့စီးပွားရေးလှုပ်ဆောင်မှုတွေကိုရပ်တန့်ဖို့ဒါမှမဟုတ်နိုင်ငံတကာလူခွင့်ရေးတာဝန်တွေနဲ့ညီတာဝန်သိသိနဲ့ရင်းနှီးမြှုပ်နှံမှုတွေကိုရုပ်သိမ်းဖို့ Justice for Myanmar ကတောင်းဆိုထားပါတယ်။ရှုံးမပန်ဟာစစ်တပ်အကြီးအကဲဗိုလ်ချုပ်မှုကြီးမေအောင်လှိုင်ရဲ့သမီးခင်သီရိတမွန်ပိုင်ဆိုင်တဲ့မြန်မာကုမ္ပဏီ Pinnacle Asia ကိုပြီးခဲ့တဲ့2020ခုနှစ်
mobile operator mine တဲ့ အတွက် tower line တွေ တိစောက်ဖို့ ပံ့ပိုး ပေးခဲ့ပါတယ်။ ဒါအပြင် Yuma Bank ဟာ mine တဲ့ ပိုင် ရှင် ဖြစ်သူ Telecom International မြန်မာ အတွက် American dollar 10 သန်း ကျော်ကို 2022 ခုနှစ် match လအထိ တင်စီ ပေးခဲ့တဲ့ အပြင် စစ်တပ် ပိုင်း Inwa Bank ရဲ့ အမှတ်တမ်းတွေ ကို ဖွင့်ချခဲ့ရမှာ Yuma Bank ਨੇ ငွေလဲပေးပို့မှု အကြိမ်နီယာ ကျော် ပြုလုပ်ခဲ့တာကို Justice for Myanmar က ဖော်ထုတ်နိုင်ခဲ့ပါတယ်။ အလားတူ Australia အခြေစိုက် ENZ Bank ဟာ စစ်တပ် ပိုင်း Inwa Bank ਨੇ ငွေလဲပေးပို့မှု တွေ ရှိခဲ့တာကို လူသိရှင်ကြား ဖော်ထုတ်ခံရပြီးနောက် မြန်မာ နိုင်ငံ က လည်း ထွက်ခွာတော့မယ် အကြောင်း နိုဝင်ဘာ လ က ကြေညာခဲ့ပါသေးတယ်။ NRD အစိုးရ လက်ထက် ပြည်ထောင်စု အစိုးရ အဖွဲ့ရုံး ဝန်ကြီးဌာန ပြည်ထောင်စု ဝန်ကြီး ဦးမင်းသူ ਨੇ နေပြည်တော် ဒုတိယ မြို့တော်ဝန် ဦးရဲမင်း ဦးတို့ ကို နေပြည်တော် အချုပ်တော်မှာ ရှိတဲ့ အထူးတရားရုံး က ဒီဇင်ဘာ 22 ရက် မှာ အပိဓာတ် အမိန့် တွေ ကို ထပ် ပြီးတော့ ချလိုက် ကြောင်း တရားရုံး နဲ့ နီးစပ်တဲ့ သူတွေ စီ က သိ ရ ပါတယ်။ ဝင်ကြီး ဦးမင်းသူ ကို နောက်ဆုံး အမိန့် ချဖို့ ကြံတဲ့ ရစက်တကြီး ဥပဒေ ပုံမှန် 409 အတွက် ထောင်ဒဏ် တစ်နှစ် နဲ့ 6 လ ထပ် ပြီးတော့ ချလိုက် တာ ဖြစ် ပြီး ဦးရဲမင်း ဦး ကို လည်း ပုံမှန် 409 နဲ့ ပဲ ထောင်ဒဏ် 2 နှစ် ချမှတ် လိုက် တာ ဖြစ် ကြောင်း သိ ရ ပါတယ်။ ဦးမင်းသူ ကို အခု ချမှတ် လိုက် တဲ့ အမှု ဟာ social media monitoring team အတွက် internet ပစ္စည်း တွေ ဝယ်ယူ တဲ့ ကိစ္စ နဲ့ ပတ်သက် လို့ နိုင်ငံတော် က နင်းနာ မှု ရှိ တယ် လို့ စွပ်စွဲ ခဲ့ တာ ဖြစ် ကြောင်း သိ ရ ပါတယ်။ ဒါပေမဲ့ အဲ့ဒီ ပစ္စည်း တွေ ကို ဝယ်ယူ တဲ့ အခါ မှာ နိုင်ငံတော် က နင်းနာ မှု မ ရှိ ခဲ့ ဘူး လို့ သက်ဆိုင်ရာ အဖွဲ့ စည်း တွေ က အကြောင်း ပြန် ထား ပြီး ဖြစ် ပေမဲ့ လည်း အခု လို့ အမိတ် ချ ခံ လိုက် ရ တာ ပါ။ ဦးမင်းသူ အနေနဲ့ လက်ရှိ မှာ ပုံမှန် 130 ကကြီး နဲ့ ထောင်ဒဏ် 3 နှစ် အဂတိ လိုက်စားမှု တိုက်ဖြတ် ရေး ဥပဒေ ပုံမှန် 55 နဲ့ ထောင်ဒဏ် 3 နှစ် ခြေချုပ် ပုံမှန် 100% အတွက် ထောင်ဒဏ် 3 နှစ် ချမှတ် ခံရ ပြီး ဖြစ် တဲ့ အတွက် စုစုပေါင်း ထောင်ဒဏ် 8 နှစ် နဲ့ 6 လ ကြာခံ ရ မှာ ဖြစ် ကြောင်း သိ ရ ပါတယ်။ ဒါအပြင် မှာ ဦးရဲမင်း ဦး အနေနဲ့ အရင် ဆွဲဆို ခံ ရ တဲ့ အမှု တွေ အတွက် ထောင်ဒဏ် 23 နှစ် ချမှတ် ခံရ ရ ပြီး ဖြစ် တာ ကြောင်း စုစုပေါင်း ထောင်ဒဏ် 25 နှစ် ကြာခံ ရ မှာ ဖြစ် ကြောင်း သိ ရ ပါတယ်။ လက်ရှိ မှာ တော့ သူတို့ 2 ယောက် ပေါ် ဆွဲဆို ထား တဲ့ အမှု တွေ ကို ပြီးပြတ် ပြီး ဖြစ် တဲ့ အတွက် နေပြည်တော် အချုပ်ထောင် က နေ ရမဲသင်း အကျဉ်းထောင် ကို ပို့ဆောင် ခံ ရ မှာ ဖြစ် ကြောင်း တရားရုံး နဲ့ နီးစပ်သူ က ပြော ပါတယ်။ အလားတူ ပဲ ဒေါအောင်ဆန်း စုကြည် ရဲ့ လုံခြုံရေး အရာရှိ နိုင်ငံတော် သမ္မတရုံး သတင်း နဲ့ လုံခြုံရေး ဆိုင်ရာ ဌာနကြီး လုံခြုံရေး အရာရှိ ချုပ် ယုံက ဒုတိယ ညွှန်ကြားရေးမှု ဦးအောင်နိုင် ဦး ကို လည်း နေပြည်တော် စပူသီရိ မြို့နယ် အထူးတရားရုံး က အကြမ်းဖက် တိုက်ဖြတ်ရေး ဥပဒေ ပုံမှန် 50 နှစ် နဲ့ ထောင်ဒဏ် 5 နှစ် ချမှတ် ခဲ့ ကြောင်း သတင်း ရရှိ ပါတယ်။ ဦးအောင်နိုင် ဦး ဟာ ပြီးခဲ့ တဲ့ နိုဝင်ဘာ 13 ရက် နေ့ က လည်း နေပြည်တော် အချုပ်ထောင် တဲက အထူးတရားရုံး က နေ ပြင်မနာ ခရိုင် တရားရုံး က နိုင်ငံတော် လိုအပ် ချက် အဥပဒေ ပုံမှန် 31 ခန်း နဲ့ ထောင်ဒဏ် 10 နှစ် ချမှတ် ခံ ရ သူ ဖြစ် ပါတယ်။ ဒါအပြင် မှာ ဦးအောင်နိုင် ဦး ကို ဝန်ထမ်းစည်းကမ်း ဥပဒေ နဲ့ လည်း အရေး ယူ ခဲ့ ကြောင်း သိ ရ ပါတယ်။ ခင်ဗျာ မော်လမြိုင် လေစိတ် ကို နေရာ အသစ် ကို ပြောင်း ရွှေ့ မယ် ဆိုတဲ့ သတင်း မှာ မတ်ရွှေ့ ကြီး က တင်ဆက် ပေး မှာ ပါ။ မော်လမြိုင် လေစိတ် ကို နေရာ အသစ် ထံ ပြောင်း ရွှေ့ သွား ဖို့ စီစဉ် နေ တယ် လို့ စစ်ကောင်စီ ဥက္ကဋ္ဌ မင်းအောင် လှိုင် က လေစိတ် အဆင့် မြင့် တင် မှု ရှင်လင်း ပွဲ အတွင်း ထည့်သွင်း ပြော ကြား ခဲ့ ပါ တယ်။ မြို့ တက္ကသိုလ် နဲ့ နီးကပ်ချင်း လေရင် ပြင်းလန်း ကို တိုးချဲ့ ဖို့ ကန့်သတ်ချက် ရှိ ခြင်း တို့ ကြောင့် နေရာ အသစ် ကို ပြောင်း ရွှေ့ ဖို့ စီစဉ် တာ ဖြစ် တယ် လို့ ဆို ပါ တယ်။ ဒါကြောင့် မွန်ပြည်နယ် နဲ့ ကရင် ပြည်နယ် ဖွံ့ဖြိုးတိုးတက်ရေး အတွက် အထောက်အကူ ပြု နိုင် တဲ့ လေရင် အမျိုးအစား အားလုံး စဉ်သက် နိုင် တဲ့ အစီအမီ လေရင် ကွင်း တစ်ခု တည်ဆောက် ဖို့ စီမံ ဆောင် ရွက် နေ တယ် လို့ ဆက် ပြော ပါ တယ်။ လက်ရှိ မှာ ရန်ကုန် မော်လမြိုင် တိုက်ရိုက် 4 ချောင်း လိုက် မရှိ တာ ကြောင့် ရန်ကုန် ကော့တောင် မော်လမြိုင် ရန်ကုန် ခရီးစဉ် ကို ဒီဇင်ဘာ လ 5 ရက် က စပြီး တိုးချဲ့ ပြေးဆွဲ ပေး နေ တယ် လို့ မြန်မာ အမျိုးသား 4 ချောင်း လိုက် က ပြော ကြား ထား ပါ တယ်။ မော်လမြိုင် 4 စိတ် အပါအဝင် ဟဲဟု နဲ့ ကော့တောင် 4 စိတ် တွေ ကိုနိုင်ငံတကာ အစီအမီ 4 စိတ် တွေ ဖြစ် အစင် မြင့် တင် ဖို့ အမျိုးသား ဒီမိုကရေစီ အဖွဲ့ချုပ် ဦးဆောင် တဲ့ အစိုးရ လက်ထက် က စတင် ပြင်ဆင် ခဲ့ က PPP စနစ် နဲ့ ဆောင် ရွက် ဖို့ စီစဉ် ခဲ့ ပါ တယ်။ မော်လမြိုင် 4 စိတ် ရဲ့ လေရင် ပြေးလန်း ကို ပေ 1500 ကို ချဲ့ ထွင် ပြီး 4 စိတ် အဆောက်အုံ ကို နှစ် ထပ် ပုံစံ ဆောက် လုပ် က 4 ချောင်း မျောစင် အသစ် နဲ့ မိသက် အဆောက်အုံ တည်ဆောက် ဖို့ ပြည်내 အစိုးရ ရဲ့ အရံဝန် ငွေ ဇက်တန်းပေါင်း 1100 ကျော် အသုံး ပြု ဖို့ ရာထားခဲ့ ကြောင်းရှိခင်ချက်လက်တွေရတည်ရပါတယ်။မလေးရှားမှာရေကြီးအရှံမှုကြောင့်လူ9 ယောက်သေဆုံးပြီး 8,000 ကျော်ဘေးလွယာကိုရွှေ့ပြောင်းခဲ့ရပါတယ်။ကိုနေဦးမောင်ကတင်ဆက်ပေးဖို့ရှိနေပါတယ်။မလေးရှားနိုင်ငံမြောက်ပိုင်းမှာမုတ်တုံမိုးကြောင့်ဖြစ်ပေါ်လာတဲ့ရေကြီးရေရှံမှုများအတွင်းအနည်းဆုံးလူ9 ဦးသေဆုံးခဲ့ပြီး 8,000 ကျော်ကိုဘေးလွယာရွှေ့ပြောင်းပေးခဲ့ရကြောင်းအနာပိုင်များကဒဇမလ22ရက်ဗိုလ်ရုနေ့ကပြောကြားလိုက်ပါတယ်။တည်င်းတစ်ပတ်နှီးပါကြာရေးကြီးခဲ့ပြီးနောက်တရီကနူအနီးတစ်ဝိုက်မှာနေထိုင်သူ 3,900 ကျော်ကိုယာယီခိုလုံရေးစခန်းများစီသို့ပြောင်းရွှေ့ပေးခဲ့ရသလို K
Kilandan Binema, Lubang Tong the Tawale, O A Songwa Twepi Jaja, Teowen Panama Drain Agency Gap Jo Jagebare, Susuba Lunga Ute Songa Jao, Yibo Keze Wen Samu Yashim Yaga Subare, Kilandan Kayama, Anina Shim Yi Shantala Mujao, Jiha, Sebe Niba Tim Yendalabi, Neemia Piasigare Lu Subare. Yeji Shamu Dwen, Tanila Niga, Yema to U Delai de Songedalu, Sangala da Kling Edu, Yenit de Songejo, Didare Media Rima Popia Gebari, Piesama Miao de Songuma, Tanila Niga, Deriganuma, Pientane Yisi Jan Dwen Yopa Dore, Nene Yue Mingle du Pipare, Bahan, Ju Hone, Birek Bine Rimale, Bilo Yadu Pian Shu Muri, Taman Pilo Kayanjo, Panama Drema Popia Bashibare. Terigunu Abawin, Pine Miabiama, Jadabrini Eti, Mosada Yuadon Nija, Malaysia Muli with that Tanaga, Kaman Tavare, Ashimia Moto Nija, Novema Lama, Mashla Ati, Motetanzwa Yuadomu Dwin, Lutonsa Todan Nitaya, Ashida Asha Nangama, Nissin Yiji Yishamuri, Pipwali Shivare, Shimanegale, Nanga the Maima, Asuazong Yiji Yishamu Pipwagebi, Lungazejo Tisonga, Town Echibi, Ume Eme Pikeabare. Kula Tamaga, Longjoy Gonsia, Nebon Conasa Lini Dwin, Yamane Patare, Tuya, Patamauzon, Songpia Jago, Bodo Unima, a debut libby, a champamuri, a song that ye tonsuga, Piocha can, Gonsa, Tong San Suji, a barwin, Nangae, a china, Alongo, Pian, Shulubibo, Siana, the Osugo, Titan Library. Natown and a set the cone of Fay Fight the Anima, Tong San Suji, Shuikokan, Soyaziga, Sitaga, Anna, they like Bido, Tunet, the Chado, Tawin Shide, Durigo, Pansy Gabby. Democracy Lulare Sana Piamurine, Lenagai Tola Murigo, Tombian Yagani, Mimanangaha, Verontonga Achinego, Sayaulia Shivare. Diganema, Jamaruri, Sida and Ine, Tandaya Matadine, Kaimare, the Renzaga Pale Babi. The Sombia Jago, a Piwa account a Pobo, Jamaru, Miolimba, Elo beating, Jesuere, Sombia Jam, Mujango, a DBB, Naumaro, Kula Tamagasaya, beating, Tamajiga Piovare. Mima Bidurigo, Le, Jamaruga, Shishinelin, the Renzaga Pavare. Jamaruha, Druye, a queen yiri, Druye, six sanarine, Druye, a josi warima, Tota Yago, Shafu nide surabalu, Pirin damajiga, a following sanganang and bar, consigo, piovare. Nyama ye echadema, pimentana, ye murigo, de yone, reshaga, ninsa nidane do, Palo kindrem lesure abo, shishi, the hora, quelle negerava. Bodo nega, maybe a matione reshaga, janibi, India gale, eight do be piovare. Jane a following sananangaro. Songpia Jago, Taukame, Pigavare. The Yonanga ha, so in is a balo, Kula Tamaga, Sanya, Teo Tamaji, Janjanga, Mepe mu a bee, Gonsigo, Piovare. Dear Yema, Mimiasa San, Pishina, and Mu Mashiva, a song that a chigam, mu, pound chacha, Pido, Mima Kurain, Tintin, Shopaswa, Pishina, and Lasuragale, Madeja, Valo, Tuga, Piovare. Mima Yema, Lonjo, E Gonsi, and Ine, the Yawin Tobian Jet, the Yaguda, a deep ubi. Songpia Jago, a tea, Mapuda go, Deuga, Lula Jang, Laganga, Piovare. Nima yi han, Nanganaga, Nyanya in a Longjong Yego, Chinchau Yapi, Rashananga, Mashum in Jang, A dra, Gula Damaga, Longjong Yigong Siga, Pishin Yame, a jim hob bulule, Yusa Jang, Gula Damaga Sanya, Rasha Damajiga, Piogevare. A nimbo, she by night at drink, Deo ye, Pianle, Nea, Shula Mupo, Flabine so in it, Dreamer. ကိုနေဦးမောင်ကတင်ဆက်ပေးမှာပါအငင်းပွားတောင်တေးုပ်ပင်လဲရှိလက်လက်နေတဲ့ပထဝီသွင်းပြင်းများအတွင်တရုတ်နိုင်ငံရဲ့ပြန်လည်နေရာယူလာမှုအစဉ်ခံစားနဲ့ပတ်သက်ပြီးအလွန်အမင်းဆိုးရိမ်မိကြောင်းဖိလစ်ပိုင်ကဒေသမလ၂၁ရဲ့ဗိုလ်ရုံးကပြောကြားလိုက်ပါတယ်။နေများအတွင်ဟိုက်ဒရိုလစ်မြေတူးစံများတက်ဆင်ထားတဲ့တရုတ်သင်္ဘောတစ်စင်းနဲ့အတူစပရက်တီကျွန်းများအနီးမှာကုန်းမြေဖွဲ့စည်းပုံ
Nima, Popia Gebari, Dondio Pele Saya, Jinwe Jinya Sarane, Natal Sacha, Nanganaga, Koyoye, see in some Piacerugo, San Jene, Low Sound Jedwija, Mimiro Lina Suye Mija, Pelabai Nangayi Winji Tanaga, Ingani Nau Maima, a see in Kansa about Dombian Joja Gebari, Manila Mioshi, Dio Tayunga, the Rendu Pietamakere, a soba see in Kansa about Sosa Sisayan, a jar agency Miago Down Soja, Winji Tanaga, Talam Joja Gebari. Soba de Dashi, the Azada Jua Wabi, Nissan Kondamu Tambo, Dollar Trillion Bomb Yazwa, Piatani Are, Yila Alongo, Beijing, Lagong by Piet Down Sutabi, Dida Rishi, Philippa,
Vienna, Malaysia, Brunei, Taiwan တို့ ਨੇ ပိုင်တဲ့ အငင်းပွားမှုတွေ ဖြစ်ပေါ်နေခဲ့ပါတယ်။ Soba Nangamiaga, Chitwa Lare, a Nyemwa Yi by Neye, a Sebai Miago, Pine Sanjao, Akaima Tonsu Nijabe, Zinjamia, Segamiane, Rida Senemia, Tessentare, See Chisai Jomia, Turon Lare, Deo Nanganga, a Bientanzo Pibare. Mizzima News Hour, Mizzima, the rain season go, thin sir, big it ever. Chishu Abigajare, break the Diao Chinzi, Jesu, a two-bed, and she was a meow.